မင်္ဂလာပါခင်ဗျ။ရန်ကုန်ခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ကြောက်ထုရဲစခန်းကအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်2ဦးပြစ်ခတ်ခံရပြီးသေသွားတယ်လို့မြင်းမူမှာလည်းပြူစောတီအဖွဲ့ဝင်တွေတိုက်ခိုက်ခံရပြီး2ဦးသေသွားတယ်ဆိုရတယ်။မုံရွာစစ်ပွဲတက္ကသိုလ်အနီးမှာကင်းဘုံဝင်နေတဲ့အကြမ်းဖက်စစ်ကောင်စီအဖွဲ့ကိုပျောက်ကြားစနစ်နဲ့ဝင်ရောက်တိုက်ခိုက်ရမှာစစ်ကောင်စီဘက်က3ဦးသေသွားတယ်ဆိုရတယ်။ယူကရိန်းသမ္မတကနေရုရှားသမ္မတပူတင်ကိုစိန်ခေါ်တဲ့မိကွန်းတရက်ပြောဆိုလိုက်တဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့ကြောက်ထုမြို့ဂုံဘိုးရက်ကွက်ကိုကြောက်ထုရဲစခန်းကနေဆိုင်ကယ်နဲ့ကင်းပတ်ထွက်လာတဲ့စစ်ကောင်စီဝင်တအူးနဲ့ရဲတအူးဒီကနေ့စတင်မာလာ14ရက်နေ့မနက်ပိုင်းမှာတိုက်ခိုက်ခံရပြီးနှစ်အူးလုံးသေသွားတယ်လို့သိရပါတယ်အဲ့ဒီလိုတိုက်ခိုက်မှုကိုတော့ကြောက်ထု PDF YRPA အဖွဲ့ကပျောက်ကြားစနစ်နဲ့ခြုံခိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုထားပါတယ်။အလားတူစတင်မာလာ73ရက်နေ့ကမြင်းမူမြို့နယ်နဲ့ငန်းစုံမြို့နယ်ကြားကရေလေတောင်ရွာမှာစခန်းချထားတဲ့အကြမ်းဖက်စစ်ကောင်စီရဲ့လက်ပါစီပြူစောထီးတွေကိုຫນွေဦးတကုံ PDF နဲ့မဟာမိတ်ညီနောင်တွေကဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီမှာနှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးပြူစောထီး2ဦးသေသွားတယ်လို့တဦးကတော့ပြင်းထန်ဒဏ်ရာရသွားတယ်ဆိုထားပါတယ်။အဲ့ဒီလိုတိုက်ခိုက်မှုကိုတော့ຫນွေဦးတကုံ PDF နဲ့အတူတော်လန်ရေးအင်အားစု6ဖွဲ့ကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျဒီတစ်ခါစကိုင်းတိုင်းကသတင်းအနေနဲ့စကိုင်းတိုင်းမုံရွာမြို့စီးပွားရေးတက္ကသိုလ်ဇလုတ်အဝိုင်းနီးမှာကင်းဘုံဝင်နေတဲ့အကြမ်းဖက်စစ်ကောင်စီအဖွဲ့ကိုဒေသခံပျောက်ကြားတပ်ဖွဲ့တွေကနေစက်တင်ဘာလ13ရက်နေ့ည10နာရီလောက်ကအလစ်အငိုက်ဝင်ရောက်တိုက်ခိုက်ရမှာစစ်ကောင်စီတပ်သား3ဦးသေသွားတယ်လို့သိရပါတယ်အဲ့ဒီတော့သေသွားတဲ့စစ်ကောင်စီတပ်သားတွေစီကနေလက်နက်ကောက်ယူဖို့ကြိုးစားပေမဲ့အခွင့်မသာခဲ့တယ်လို့စစ်ကောင်စီဘက်ကလည်းစစ်ကူတွေထပ်မံရောက်ရှိလာတယ်လို့ Black Dragon အဖွဲ့ကထုတ်ပြန်ထားပါတယ်။အဲ့ဒီလိုကင်းမုံဝင်နေတဲ့အကြမ်းဖက်စစ်ကောင်စီအဖွဲ့ကို Black Dragon Special Task Force နဲ့ God of Moya People Defense Force တို့ကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျ။အခုတခါရခိုင်ပြည်ကသတင်းကိုကြည့်အောင်ပါ။ရခိုင်ပြည်တောင်ကုန်းမြို့ကဆရာဝန်တဦးဖြစ်တဲ့ဒေါက်တာကျော်သူရထွန်းကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကဖမ်းဆီးသွားတာဟာနှစ်ပတ်နီးပါးကြာမြင့်နေပြီဖြစ်တဲ့အပြင်တရင်အစအနတစုံတရာမရရှိပဲဖြစ်နေတယ်လို့မိသားစုဝင်တွေကပြောပါတယ်။ဒေါက်တာကျော်သူရထွန်းကိုစတေမလာ6ရက်နေ့မနေ့ပိုင်းကတောင်ကုန်းစေယုံဝန်ထမ်းအင်အားဝင်းအနီးမှာလူတစုကတက်ရှောင်းလမ်းကတဆင့်တောင်ကုန်းမြို့မှာရှိတဲ့စစ်ကောင်စီတပ်ရဲ့944တပ်ရင်းကိုဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီလိုဖမ်းဆီးသွားတာဟာနှစ်ပတ်နီးပါးကြာမြင့်နေပြီဖြစ်သလိုဆက်သွယ်မှုတစုံတရာမရပဲဖြစ်နေတဲ့အတွက်မိသားစုဝင်တွေဟာများစွာစိုးရိမ်ပူပန်နေရတယ်လို့ဇနီးဖြစ်သူက Western News ကိုပြောထားပါတယ်။ရခိုင်ပြည်မှာအကြမ်းဖက်စစ်ကောင်စီကဖမ်းဆီးသွားပြီးလက်တလောမိသားစုနဲ့အဆက်အသွယ်မရဘဲပျောက်ဆုံးနေတဲ့သူတွေအများအပြားရှိနေတယ်လို့လည်းသိရပါတယ်ခင်ဗျ။ဒီတစ်ခါစကိုင်းတိုင်းကသတင်းကိုဆက်ချင်ပါတယ်။စကိုင်းတိုင်းမုံရွာမြို့နယ်ငကတွင်းရွာကိုအကြမ်းဖက်စစ်ကောင်စီတပ်ကဒီကနေ့စက်တင်ဘာလ14ရက်နေ့မနက်ပိုင်းကလက်နက်ကြီးတွေနဲ့ပြစ်ခတ်ပြီးခြေရွာအတွင်းကိုဝင်ရောက်စီးနှင်းမိရှို့ဖျက်ဆီးနေတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါရတယ်။အဲ့ဒီလိုအကြမ်းဖက်စစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပြစ်ခတ်မှုကြောင့်ပြည်သူပိုင်နေအိမ်တွေထိမှန်ခဲ့တယ်လို့ခြေရွာအတွင်းကနေအိမ်တွေလည်းမိရှို့ဖျက်ဆီးခံရပြီးမိလောင်ပြကျသွားခဲ့ရတယ်လို့ဆိုပါတယ်။ဒါပြင်ငကတွင်းရွာဘုံကြီးကျောင်းမှာရှိတဲ့ဆိုင်ငယ်တွေလည်းမိရှို့ဖျက်ဆီးခံထားရတယ်လို့ဒေသခံတွေကပြောပါရတယ်။ပြည်သူတွေထိခိုက်မှုရှိမရှိတော့မသိရသေးတယ်လို့စစ်ခွဲတွေကပြည်သူ12ဦးကိုလည်းဖမ်းဆီးထားတဲ့အပြင်ရွာတွေကိုပြန်ဝင်လို့မရသေးတော့ပျက်စီးဆုံးရှုံးမှုအခြေအနေအတိအကျကိုမသိရသေးဘူးလို့ဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျအခုတခါနိုင်ငံတကာသတင်းဘက်ကိုကြည့်အောင်ပါယူကရိန်းကနေရုရှားကသိမ်းပိုက်ထားတဲ့နယ်မြေတွေကိုစစ်ရေးအရတံပြန်တိုက်ခိုက်သိမ်းယူပြီးတဲ့နောက်မှာယူကရိန်းသမ္မတကရုရှားသမ္မတပူတင်ကိုစိန်ခေါ်တဲ့မိကွန်းတရက်ပြောဆိုလိုက်ပါတယ်အဲ့ဒီမိကွန်းဟာစနေမလာစနေရနေ့ကပြောဆိုခဲ့တာပါအဲ့ဒီမိကွန်းထဲမှာယူကရိန်းသမ္မတကရုရှားအနေနဲ့ယူကရိန်းကိုချိန်ချောက်လို့ရမယ်ထင်နေတုံးလားဆိုပြီးမိကွန်းထုတ်လိုက်တဲ့အပြင်စစ်ဖြစ်နေတာနဲ့ရုရှားရဲ့ပိတ်ဆို့မှုတွေကြောင့်ရေတွေမီးတွေဂက်စ်တွေအစားအစာပြတ်တောက်တာတွေချမ်းအေးနေရတဲ့ဒုက္ခတွေကရုရှားရဲ့ကျူးကျော်မှုလောက်ကြောက်စရာမကောင်းဘူးလို့လည်းပြောဆိုသွားပါတယ်ဒါအပြင်မိကွန်းထဲမှာပိမ့်ပိတ်အောင်မှောင်နေတဲ့အမှောင်ဓုကိုဖောက်ထွင်းပြီးတော့ယူကရိန်းပြည်သူတွေနဲ့အတူယဉ်ကျေးတဲ့ကဘာကဒီလိုအကြမ်းဖက်လုပ်ရက်တွေကိုထင်ထင်ရှားရှားမြင်ရတယ်လို့ပြည်သူတွေရဲ့အရေးပါတဲ့အဆောက်အဦတွေကိုလည်းရုရှားဘက်ကနေဒုံးကျည်တွေနဲ့တမင်တကာပစ်ခတ်နေတာဖြစ်တဲ့အပြင်
ဒေတာတချို့မှာဆိုရင် gas me ရေအစားအစာတွေကိုဖြတ်တောက်ထားပေမဲ့လည်းငါတို့ဟာလူမျိုးတစ်မျိုးတည်းလို့မင်းတို့ထင်နေတုံးလားဆိုပြီးပြောထားပါတယ်။ဒါပြင်မိကုံးအရ gas မရှိမှလားမင်းတို့မရှိမှလားမင်းတို့မရှိမှမီးမရှိမှလားမင်းတို့မရှိမှလားမင်းတို့မရှိမှရေမရှိမှလားမင်းတို့မရှိမှလားမင်းတို့မရှိမှအစားအစာမရှိမှလားမင်းတို့မရှိမှလားမင်းတို့မရှိမှအေးတာအစာငတ်တာအမောင်နဲ့ရေငတ်တာတွေဟာမင်းတို့ရဲ့မိတ်ဆွေဖြစ်မှုညီကိုဖြစ်မှုလိုတယ်လို့ပြောဆိုတာမျိုးထက်သေလောက်အောင်ကြောက်စရာမကောင်းဘူးဒါပေမဲ့တမိုင်းဟာအရာရာကိုသူ့နေရာသူထားမှာပဲပြီးတော့မင်းတို့မရှိပဲငါတို့မှာ gas me ရေနဲ့အစာရှိတယ်ဆိုပြီးယူကရိန်းသမ္မတကနေမိကုံးထဲမှာထည့်သွင်းပြောသွားတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ Thank you.